VOA TV သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါရရှင်ဒီတစ်ပတ်အမေရိကန်သုံးအင်္ဂလိပ်စာအစီအစဉ်မှာရွေးကောက်ပွဲကာလတွေအတွင်းသတင်းမီဒီယာတွေမှာအသုံးများတဲ့ EDM အသုံးအနှုန်းတွေကိုဒေါ်လာလတ်တန်းက George Cohn နဲ့အတူတင်ပြထားပါရရှင်မင်္ဂလာပါအမေရိကန်သုံးအင်္ဂလိပ်စာအစီအစဉ်ကနေကြိုဆိုပါရစေချမလာလတ်တန်းပါမင်္ဂလာပါ Welcome to English American Style I'm George Groh ဒီတပါအမေရိကန်သုံးအင်္ဂလိပ်စာစီစဉ်မှာတော့ရွေးကောက်ပွဲကာလအတွင်းသတင်းမီဒီယာတွေမှာရေးပန်းစားတဲ့ EDM အသုံးတချို့ကိုတင်ပြပေးမှာဖြစ်ပါတယ်။နိုင်ငံတစ်နိုင်ငံမှာရွေးကောက်ပွဲတွေကျင်းပလို့ပြန်ရွေးချယ်မခံရတဲ့ကူဇယ်တွေရှိသလိုတက်တန်းကုံဆုံကန်ဒီတက်တန်းအကန့်အသတ်ကြောင့်လဲသမရယာဒူကုံဆုံကန်ဒီသမရတွေလည်းရှိမှာဖြစ်ပါတယ်။လက်ရှိယာဒူမှာပြန်ခန့်အပ်ခြင်းမခံရရင်ဒါမှမဟုတ်ပြန်ရွေးကောက်ခြင်းမခံရတဲ့ပုံကိုယ်တွေအနေနဲ့ကတော့သူတို့ယာဒူမှာရွေးကောက်တင်မြောက်ခံရတဲ့အနိုင်ရရှိသူအလုတ်ဝင်ပေနောက်နှစ်ဆန်းထီတော့လက်ရှိယာဒူမှာဆဲပြီးတာဝန်ထမ်းဆောင်ကြရမှာဖြစ်ပါတယ်။ဒါကြောင့်မို့ယာဒူတက်တန်းမှာတိတ်ကြကြမနေရတော့ဘူးလို့တေးကြတဲ့ပုဂ္ဂိုလ်မျိုးကိုနိုင်ငံရေးလောကမှာဘယ်လိုတင်စားပြောဆိုကြပါသလဲ။သုံးထုံးတဲ့ idiom ကတော့ lame duck ဖြစ်ပါတယ်။ lame ကမတန်မစွမ်းဖြစ်တာ duck ကဘဲလို့ဖြစ်ပြီးစစ်စစ်ထုံးရဲ့ဓာတ်ရိုက်အသေးပဲကတော့မတန်မစွမ်းဖြစ်နေတဲ့ဘဲဖြစ်ပါလေ။တမန်လုတ်ကင်နေကြလုပ်ငန်းတာဝန်ကိုထမ်းဆောင်နိုင်စွာမရှိတော့တဲ့သဘောလို့ဆိုရမှာပါ။ဒီတော့နဲ့ပတ်သက်လို့လတ်လော့အချဆုံးပြရမယ့်ဥပမာကတော့သမရအိုဘားမားပဲဖြစ်ပါလေ။အင်ပူရောသမရယာရုမှာတာဝန်ထမ်းဆောင်ရမှာတက်တန်းအကန့်အသတ်ရှိတာမို့ဒီတက်တန်းဟာသမရအိုဘားမားတွေ့နောက်ဆုံးနှစ်ပဲဖြစ်ပါလေ။ခုလာမယ့် November 10ရက်ကျင်းပမယ့်ရွေးကောက်ပွဲတွေမှာတော့ Democratic Party ကသမ္မတကိုယ်စားလှယ် Hillary Clinton နဲ့ Republican Party ကသမ္မတကိုယ်စားလှယ် Donald Trump တို့ဟာအကြိတ်အနေရှင်ပြိုင်နေကြတာဖြစ်ပြီးဘယ်သူနိုင်မလဲဆိုတာကတော့ November 10ရက်ရွေးကောက်ပွဲကြမှာအပြေထွက်မှာဖြစ်ပါတယ်။အဲ့ဒီအချိန်မှာ Mr. Obama အနေနဲ့ Lame Duck သမ္မတအဖြစ်တာဝန်ထမ်းဆောင်သွားရမှာဖြစ်ပြီးနောက်နှစ် January လနစီယန်နီမှာသမ္မတတိကျန်းသစ္စာကျင်းစုပြီးတဲ့အထိတော့သမ္မတဥပမာအနေနဲ့ lame duck သမ္မတအဖြစ်တာဝန်ထမ်းဆောင်သွားရမှာဖြစ်ပါလေတကယ်တော့ lame duck ဆိုတဲ့အတုံးဆင်းသက်လာတာကတော့ဆက်ရှိရာစုကဗြိတိန်နိုင်ငံကဖြစ်ပြီးဒေဝါရီခံကြရတဲ့စီးပွားရေးလုပ်ငန်းရှင်ကြီးတွေကိုရည်ညွှန်းပြီးတုံးခဲ့တာကစခဲ့တာပါငှက်လိုက်ပြရမှာပြစ်ချခံခဲ့ရတဲ့ငှက်ဟာဒဏ်ရာရပြီးဘာမှမလုပ်နိုင်တော့တဲ့အခြေအနေမျိုးနဲ့တင်စားပြီးဒီဝါလီခံရတဲ့အခြေဆိုင်တဲ့စီးပွားရေးလုပ်ငန်းရှင်ကြီးတွေနေတဲ့လေဘာမှဆက်လုပ်နိုင်စွမ်းမရှိကြတော့အခြေအနေမျိုးကိုဒီ EDM နဲ့တင်စားသုံးတာလည်းဖြစ်ပါတယ်။ကျမတို့မြန်မာမှာတော့ဘဲထော်ချိုးအတောင်ချိုးတဲ့ငှက်နဲ့ဆင်တူတယ်လို့ဆိုရမှာပါ။ဒီသုံးဟာနောက်ပိုင်းမှာစီးပွားရေးလောကမှာတမကနိုင်ငံရေးလောကကိုလည်းရောက်လာခဲ့ပြီးရွေးကောက်ပွဲတွေမှာပြန်ရွေးချယ်မခံရတဲ့ကိုယ်နေရအစားထိုးသူလာမဲ့ပုံကိုယ်ရဲ့တက်တန်းလည်းမဆနိုင်သေးတဲ့အခြေအနေမျိုးမှာကိုကဆဲပြီးတော့လက်ရှိတာဝန်ကိုယူရတဲ့အနေအားမျိုးကိုရည်ညွှန်းသုံးတာဖြစ်ပါတယ်။ဒီနေ့အဖြစ်တော့ကိုကိုစားအစားထိုးမဲ့လူမလာနိုင်သည့်ပြေကာလအတွင်းမှာဒီယာဒုမှာကိုကဆဲပြီးတော့လုတ်ကင်ပေးနေရတဲ့သဘောဖြစ်ပါတယ်။အိမ်ဆောင်ပေးနေရတဲ့သဘောမျိုးလို့လည်းဆိုနိုင်ပါတယ်။ EDM အထိပယ်ကတော့လက်ရှိယာဒုမှာဆက်မနေရတော့ဘူးဆိုတာတေချာနေတဲ့လူဖြစ်ပါတယ်။ဒီအသုံးနဲ့ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ။ As a lame duck governor,He won't be able to do much for his state with a few months left. ပြန်ရွေးကောက်တင်မြှောက်ခြင်းမခံရတဲ့ပြည်နယ်ဥချုပ်ရည်မှုတူအနေနဲ့သူပြည်နယ်အတွက်ကြံတဲ့လအနေငယ်တွင်မှဘာမှမမေ့ရလုပ်ပေးနိုင်စွမ်းရှိမှာမဟုတ်ဘူးလို့ကြေညာပါတယ်။ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ As a lame duck governor, he won't be able to do much for his state with a few months left.ကိုဆက်လက်တင်ပြပေးမယ် EDM အသုံးကတော့ The Last Hurrah ဖြစ်ပါတယ် The Last ကနောက်ဆုံး Hurrah က Over than လို့ဖြစ်ပြီးစကားတခုရဲ့တရိုက်အဓိပ္ပာယ်ကတော့နောက်ဆုံး Over than ဖြစ်ပါတယ် EDM အဓိပ္ပာယ်ကလည်းရှင်းပါတယ်လူဦးသူလောက်ကိုင်းနေတဲ့အလုပ်ဟာနောက်ဆုံးချိန်နှုတ်ဆက်ပွဲကိုရည်ညွှန်းတာဖြစ်ပါတယ်ပြန်လေရွေးကောက်မတင်မြောက်ခံရတဲ့လွှတ်တော်အမတ်တွေတခြားအစိုးရအရာရှိတွေအပါအဝင်တာမန်လုပ်ငန်းတွေမှလည်းနောက်ဆုံးပွဲသိမ်းတော့မယ့်အခြေအနေမျိုးကိုရည်ညွှန်းပြောဆိုတာပါဖြော်ပြီးလောကမှာဆိုလို့ရှိရင်လည်းအဆိုတော်တွေအမှုပညာရှင်တွေလည်းအလားတူပါပဲနောက်ဆုံးအနားယူတော့မယ့်ပွဲဟာပရိသတ်တွေအနေနဲ့နှုတ်ဆက်ဩဘာပေးကြတာကိုလည်းဒီအသုံးနဲ့ရည်ညွှန်းသုံးတာဖြစ်ပါတယ်ဒ
ီသုံးချက်ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ After serving 6 termsThe congressman said this term was his last hurrah. သူအနေနဲ့လွှတ်တော်သက်တမ်း6ကြိမ်ထမ်းဆောင်ခဲ့ပြီးဖြစ်တဲ့ကြောင့်ဒီကြိမ်ကတော့သူ့အတွက်နောက်ဆုံးသက်တမ်းဖြစ်ပါတယ်လို့လွှတ်တော်မကပြောခဲ့တယ်လို့ကြေညာရပါတယ်။ဥမာကနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ After serving 6 terms, the congressman said this term was his last hurrah. သက်တမ်းကုန်ဆုံးတော်မှာလည်းပတ်သက်လို့ရည်ညွှန်းအသုံးပြုတဲ့ idiom တွေနဲ့နောက်ဆုံးတင်ပြပေးမယ့်အတုံးကတော့ days are numbered ဖြစ်ပါတယ် days ကရက်တွေ are numbered ကကိန်းကနလို့အဓိပ္ပာယ်ရတဲ့ number ဆိုတဲ့ဝဟယကဆင်းသက်လာပြီး are numbered ကတော့ကြိယာအဖြစ်အသုံးပြုထားပြီးအဓိပ္ပာယ်ကတော့ရေတွက်တာကိုဆိုလိုတာဖြစ်ပါတယ်ဒါကြောင့်စကားလုံးရဲ့လုံောက်အဓိပ္ပာယ်ကတော့တက်တန်းကုန်ဖို့ရက်ကိုလက်ချိုးရေလို့ရတဲ့သဘောဖြစ်ပါတယ် idiom အဓိပ္ပာယ်ကလည်းတိတ်မကွာလှပါဘူးလက်ရှိအချိန်မှာတိတ်ကြကြမခံတော့တာကိုဆိုလိုတာဖြစ်ပါတယ်လူတူးနေတဲ့သူယာတူးမှာပဲဖြစ်ဖြစ်ကျမကြီးအခြေအနေနဲ့ပဲဖြစ်ဖြစ်လုပ်ငန်းခွင်မှာပဲဖြစ်ဖြစ်တိတ်ကြကြမခံတော့တာကိုဆိုလိုတာဖြစ်ပါတယ်ဒီသုံးချက်ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ Since the mayor was not re-elected his days are numbered he will leave office when the new mayor takes over မြို့တော်ဝန်နေတဲ့သူပြန်ရွေးချယ်တိမြောက်ခြင်းမခံခဲ့ရဘူးဒါကြောင့်သူတက်တန်းကတော့အိတ်မကြတော့ပါဘူး။နောက်မြို့တော်ဝင်တက်လာရင်တော့သူနေရာကနေဖယ်ပေးရမှာဖြစ်ပါတယ်လို့ထိပ်ပေးရပါတယ်။ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ Since the mayor was not re-elected, his days are numbered. He will have to leave office when the new mayor takes over. English American Sign မြန်မာသံဝန်ကြီးဆီမှာတင်ပြခဲ့တဲ့ idiom အသုံးကြီးကတော့ lame duck the last hurrah days are numbered. တို့ဖြစ်ကြပါလေ English American Side American သုံးဦးဒီစာစီစဉ်ကို VOE မြန်မာပိုင်းရဲ့ internet စာမျက်နှာပေါ်မှာသင်ခန်းစာအစားဆုံးကိုစာသားနဲ့ဖော်ပြပေးချပါတယ်ဒီစီစဉ်ကို video ကနေလည်းဖန်ယူနှားစစ်နိုင်ပါတယ် VOE မြန်မာပိုင်းရဲ့ website လိစာကတော့ burmese.voanews.com ဖြစ်ပါလေရှင် Thank you for watching. See you next time. English American Style English Size Single ကြည့်ရှုအားပေးကြတဲ့အတွက်လည်းအထူးကျေးဇူးတင်ပါတယ်ရှင်